င်္ဂလာပါခင်ဗျာထိတ်တန့်ရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောင်ပါလိတ်တော်မြို့နယ်မှာဈေးထွက်ဝယ်လာတဲ့အရက်ဝက်စစ်ကောင်စီတပ်သား2ဦးပြစ်ဒဏ်ခံလိုက်ရပါတယ်ကရင်ပြည်နယ်တန်တောင်ကြီးခရိုင်လိတ်တော်မြို့ကတန်မိုးတောင်ရွာမှာတပ်ဆွေးထားတဲ့စစ်ကောင်စီတပ်သား2ဦးအရက်ဝက်နဲ့ဈေးဝယ်ထွက်လာတဲ့အချိန်တန်တောင် PDF ကပြစ်ဒဏ်ခဲ့တယ်လို့တန်တောင် PDF တာဝန်ရှိသူကမြစည်းမကိုပြောပါတယ်အော်တိုဘာလ5ရက်နေ့ညပိုင်းကအဲ့ဒီတပ်သား2ဦးတန်မိုးတောင်စခန်းကနေဈေးဝယ်ဖို့ထွက်လာတဲ့အချိန်တန်မိုးတောင်နဲ့ပိန်တီလာလမ်းခွဲမှာပြစ်ဒဏ်ခံလိုက်ရပြီးပွေးရှင်းပြီးတေဆုံသွားတာဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီတပ်သား2ဦးကင်လာတဲ့ MA3 သနက်တက်လက်နဲ့ကြီးရွယ်ရခဲ့တယ်လို့လည်းပြောပါတယ်။လိတ်တော်မြို့ရဲ့အောက်ဖက်ခြမ်းတန်မိုးတောင်ရွာမှာရှိတဲ့တန်မိုးတောင်စစ်ကောင်စီတပ်စခန်းဟာကျေးရွာရဲ့အလေကုန်းထိပ်မှာတည်ရှိပြီးအင်အား20နဲ့30ကြားရှိတဲ့စခန်းတစ်ခုဖြစ်ပါတယ်။အဲ့ဒီလိုစစ်ကောင်စီတပ်သား2ဦးသတ်ဖြတ်ခံရပြည်တဲ့နောက်မှာတော့အခင်းဖြစ်တဲ့နေရာကိုတန်မိုးတောင်စခန်းကစစ်ကောင်စီတပ်သားတွေရောက်လာပြီးတင်းနဲ့မိုးဖို့ထောင်ပစ်တာနဲ့ကျေးရွာသားတွေကိုခေါ်ယူစစ်ဆေးတာတွေလုပ်ခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းမှုကြောင့်လက်နက်ကိုက်ခုခံတိုက်ခိုက်မှုတွေကြဲကြဲပြန့်ပြန့်ရှိနေပြီးနိုင်ငံရဲ့နေရာအနှံ့မှာစစ်ကောင်စီတပ်တွေကိုပစ်မှတ်ထားတဲ့တိုက်ခိုက်မှုတွေရှိနေပါတယ်ခင်ဗျာ။ရန်ကုန်ဘက်ကသတင်းတစ်ပုဒ်ကိုဆက်ပြောပြပါမယ်။မင်္ဂလာတောင်ညမှာတက်ကြီးရွယ်ဦးဇနီးမောင်နှံကိုတက်ဖြတ်ခဲ့သူတွေဖမ်းမိပြီလို့သိရပါဗါ။အောက်တိုဘာ30ရက်နေ့ကရန်ကုန်တိုင်းမင်္ဂလာတောင်ညမြို့နယ်မှာတက်ကြီးပိုင်းဇနီးမောင်နှံနေရာအသက်ခံရတဲ့အမှုအတွက်ကျူးလွန်ခဲ့တဲ့သူ3ယောက်ကိုဖမ်းမိထားပြီလို့တိုင်းဒေသကြီးရဲတပ်ဖွဲ့မှူးရုံးနဲ့နှိစက်သူတို့ကနိုဝင်ဘာ6ရက်နေ့မှာမျက်စိမှောက်ပြောပါဗါ။အဲ့ဒီပြစ်မှုကျူးလွန်တယ်လို့ဆိုသူ3ယောက်ဟာအခင်းပြတဲ့ရက်ကွက်မှာရေးတန့်ပို့ဆောင်နေကြသူတွေဖြစ်ပြီးသူတို့ကိုဘုကိုတိုင်းအုပ်ဖို့မြို့နယ်မှာဖမ်းမိခဲ့တာလို့သိရပါဗျ။သူတို့၃ယောက်ကိုမင်္ဂလာတောင်ညွန့်မြို့နယ်ရဲစခန်းမှာဖမ်းဆီးထိန်းသိမ်းထားပြီးစစ်ဆေးနေဆဲဖြစ်တဲ့အတွက်ဘယ်ပုံမှန်နဲ့တရားစွဲဆိုထားတယ်လဲဆိုတာကိုတော့ပြောလို့မရသေးဘူးလို့စစ်ကောင်စီတိုင်းရဲတပ်ဖွဲ့နဲ့နှိစက်သူကပြောပါဗျ။တည်ဆုံးခဲ့သူတွေကတော့အသက်80ခန့်ရွယ်အမျိုးသားစာပေစုရအငိမ့်စားယူပဗေဒကတိကနဲ့အသက်80အရွယ်အငိမ့်စားကျောင်းဆရာမတို့ဇနီးမောင်နှံပဲဖြစ်ပါတယ်ရှင်။အခုတော့မန္တလေးဘက်ကသတင်းတပုတ်နဲ့ဆက်ရှင်ပါတယ်။မန္တလေးတန်ကားသမကနဲ့မသက်ဆိုင်တဲ့သူတွေကိုစစ်ကောင်စီကဒဇာခံအဖြစ်နဲ့ဖမ်းနေတာကိုပြင်းပြင်းထန်ထန်ကန့်ကွက်တယ်လို့မန္တလေးတန်ကားသမကကထုတ်ပြန်ပါတယ်။စစ်ကောင်စီတပ်တွေဟာမန္တလေးတန်ကားသမကမှာပါဝင်တဲ့ဥဆောင်ဆရာတော်တွေနဲ့တန်ကားတော်တွေကိုဖမ်းမမိတဲ့အတွက်မသက်ဆိုင်တဲ့တခြားတန်ကားတော်တွေကိုဒဇာခံအဖြစ်ဖမ်းဆီးခေါ်ဆောင်နေတဲ့အပေါ်ကန့်ကွက်တယ်လို့နိုဝင်ဘာလ6ရက်ဒီကနေ့ရက်စွဲနဲ့ထုတ်ပြန်တာပါ။ဒီကရနိုဝင်ဘာလ2ရက်နေ့နေ့လယ်ပိုင်းကမန္တလေးမြို့မိုးကောင်းကျောင်းတိုက်မှာအရင်ကသတင်းသုံးခဲ့တဲ့တန်ခါသမကဥဆောင်ယဟန်တပါကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေလာဖမ်းတဲ့အချိန်မှာဖမ်းဆီးလို့တဲ့ဥဆောင်တန်ခါတို့ကိုမတွေ့တဲ့အတွက်တန်ခါသမကမန္တလေးနဲ့လုံးဝမသက်ဆိုင်တဲ့ဥစဉ်တပါကိုစာအန်နေတဲ့အချိန်မှာဝင်ဖမ်းသွားတာဖြစ်ပါတယ်။စစ်မဲစရာရှိလို့ခဏခေါ်သွားမယ်ပြီးမှပြန်ပို့ပေးမယ်ဆိုပြီးဆရာတော်ကြီးကိုခြောက်ထားပြီးခေါ်သွားခဲ့တာနိုဝင်ဘာလ6ရက်နေ့အထိပြန်မလှုပ်ပေးသေးပဲစစ်ကောင်စီကဖမ်းဆီးရှုံနောက်ထားဆဲဖြစ်တယ်လို့မန္တလေးတန်ကသမကရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။အခုလောမသက်ဆိုင်တဲ့စာဝါကိုတော်တွေကိုဖမ်းနေတာကိုလက်မခံနိုင်ဘူး။ဒါဟာပြန်ပေးဆွဲတာဖြစ်တယ်လို့စာရှဆရာတော်တပါးကမြစည်းမကိုမိန်ပါတယ်။စစ်ကောင်စီတပ်ကဖမ်းသွားတဲ့တန်ကတော်နှစ်ပါးကိုနှိပ်စက်နှင်းပန့်လို့ကျမ်းမာရေးနဲ့အသက်အန္တရာယ်တစ်ခုခုဖြစ်ခဲ့ရင်အာဏာသိမ်းစစ်ကောင်စီရဲ့တာဝန်ဖြစ်တယ်လို့မန္တလေးတန်ခါသမကကအတိပဲထုတ်ပြန်ထားပါတယ်။မန္တလေးတန်ခါသမကဟာစစ်တပ်ကအာဏာစသိမ်းကလေးကဆရာနာရှင်ဖြုတ်ရရဲ့အတွက်နေစဉ်ပုံမှန်အမျိုးမျိုးနဲ့ဆန္ဒပြတော်လှန်နေတဲ့အဖွဲ့တစ်ခုဖြစ်ပါတယ်ခင်ဗျာ။နောက်ဆုံးရပြည်ရင်းသတင်းတွေကိုဆက်လက်နာဆင်ကြပါမယ်။လှိုင်မြို့နယ်နဲ့တောင်တကုန်မြို့နယ်တဲမှာပြေးဆွဲနေတဲ့ YBS ကားပေါ်မှာရိုက်နှက်လူရဲမှုတွေဖြစ်ခဲ့ပါတယ်။နိုဝင်ဘာ9ရက်နေ့တရက်ထဲမှာတင်ရန်ကုန်တိုင်းလှိုင်မြို့နယ်နဲ့တောင်တကုန်မြို့နယ်တို့မှာပြေးဆွဲနေတဲ့ YBS ကားနှစ်စီးပေါ်မှာရိုက်နှက်လူရမှုတွေဖြစ်ခဲ့တာပါ။နိုဝင်ဘာ9ရက်နေ့မနက်အစောပိုင်းလောက်က YBS အမှတ်103ပေါ်မှာနေမယား2ဦးစီကနေဖုန်းအပါဝင်လက်ဝဲလက်စားတချို့ကိုရိုက်နှက်လူယူခဲ့တဲ့ဖြစ်စဉ်တစ်ခုဖြစ်ခဲ့ပါတယ်။ဒီဖြစ်စဉ်ကိုလူ9ယောက်လောက်ကကျူးလွန်ခဲ့တာဖြစ်ပြီးတကုံမြို့သက်တောင်ပိုင်းမြို့နယ်ဂိတ်ဟောင်းမှတ်တိုင်နားကနေတက်လာပြီးလူရပြည်ရဲ့နောက်ရောက်ကော်ပန်းချံအယောက်မှာရန်မော်ကပြန်ဆင်းသွားတယ်လို့ရန်ကုန်မြို့နယ်ပြည်သူတို့ကပြောပါတယ်။အလားတူပဲနှိုင်းမြို့နယ်ဘူလန်းမော်မှာပြေးဆွဲနေတဲ့ YBS 22ရန်မော်မှာလည်းနိုဝင်ဘာ9ရက်နေ့ညနေ3နာရီလောက်ကရန်မော်ပါလာတဲ့ခီးသည်တချို့ကိုလူ6ဦးကဓာတ်နဲ့ထောက်ပြီးဖုန်းနဲ့ပတ်စံအိတ်တွေလူရက်ပြီးတော့
但咱们等一样嘛，干部个生活的路地也罢嘞。第六批生源呢，不得比五类兵员生的五个，像我们内地都是龙王龙将，我们是加入来着。各个个干部部都咱们后也能识别龙有的上差等级，加强五类嘛素养。明明看那个阿蛋呢，明明办事呢，表示一个苦干干部办公室的路标罢嘞。第一段并没我们描的路，没得也标准的那瑞波。比如人奶奶嘞，渐渐过年办公室边，屏幕就让多瑞波来当边牙马咯。弟弟撇些，我看那边是松松大的撇些，啊，并没些是也无数那个，也是在这屋里的嘛，别谈他的路来度个表白嘞。啊，可是那边咯，扫描奶奶个眼皮眼瑞嘛，爷奶是刚是在大瑞，奶奶对奶阿杜 CDN 温柔来的这点个表白嘛，撇白嘞。马贵丹扫描呢，也是看看爷他大的屋呢。个人比呢，现在他妈累死累来，我看看嘛呀，那个大块文的屋头哈，这大家过夜大块瑞西个，人呢对呢都冷文来的咯，但三亚块西对个特点特别麻的。鸟巷这大妈幺内的看嘛呀，那个大大很热屋哈，奥多巴拉阿爷那个，高弗拉斯将西个十对拉比 ，MA 3在那得嘞，几包内裤。5556 kapasa ji atong taya ne atu CDM win yaw la de lo cobra se chang ga tadin thop pyan ba de CDM lou la de tata hainso u go NUG ye ka kwe ye win ji thana ga shi myin de su ngwe bat 5000 cobra se chang mu boda bo ga ko za shi myin pe khe de lo poun ne de kwa thop pyan ba de ala du autobala 2 ye ne ga le ma kwe tai so myo ne ye sakan ga ye tata ta u ha chao tu PDF ne shei set pi lan nat twe ne atu CDM win la de atwe Chow 2 PDF ka sungwe chat thayn lese shi miyan pi lom yao ne miyan go po saong peke de lo Chow 2 PDF ka pyo baari. Ayye nga do CDN wen la de tu de go sungwe thayn shise pe me lo chenya thabe me le shi toh lan ye ye chen a chen ka la ane a thane ette lenne am yo sa bo mu ti pi piyaung le tamma khe da lo le Chow 2 PDF ka pyo baari kamya. Chang u miyan mo la mai ma se gong si dapwe yen nang wo mai sui tai kai ke chang. Chao Revolution Army ye dawin shi tu tu ga pyo ba de. Di mai swe tai kai mu go noe ma le ye ni ma ka kwe yi pu paung twa phwe ri ga lou khe da phit pi. Yin de zi ti man twa pi lo ti kai te song tu ri shi nai ne lo pyo ba de. Tai kai khan ya de yin nan ha. Mandalay mon ywa lan ma a dai Mandalay ga ni mon ywa bak ko la de. Yin le si ba sit kaung si lan chang phit ba de. Sit kaung si tet twi ha di lo lan chang ne khana khana sin la ni pi. Lan chang ta shao ma le kin paung twi cha tha pi pi tu ri go ma ti ya phan si Mwenye tapyat da rego lo ni re dwe. Agu lo dai kai ya ra pite lo. Chang U Revolution Army ye dawin shi tu ka pyo wa re. A ti ga e di song shi na me me. Ka ji re pini pi ti ga e dwa re ka go jene ka dong si ga nye pi ko dwa ra chang. A ti biya u ti ja go lo mti ya di wu lo le pyo wa re. Mai suwe dai kai ken ya pi re na. Si kang si da dwe ga yen ten pi ka ke we me. Di ta ka gwe da pwe re pa ka. A ti ga e mi shi wu lo le ti ya wa re. Di dai kai mu go ro ble gu su ja apwe. Chang U Revolution Army ne Spring Soja ru ka buwang lo khe ra phipi. Spring Soja apwe ka thok thare mainwe ko tong khe ra lu le ti ya ba re.